ချောင်းလေးကလှတယ်ရင်းလေးကဟာတယ်ပူလှတယ်ရင်းလေးကနှကုန်းဘယ်လောက်လဲနှစ်သိန်းခွဲပဲပူဝဲရလေဟုတ်တယ်ဒါအများကြီးတဲ့စားတယ်အများကြီးတည်ရလေဒါတကုန်းတစ်သိန်းခွဲလောက်ကြိုက်တာမရဘူးဟာကြောက်ပါသုံးသိန်းခွဲလောက်ပြင်မလားသုံးသိန်းခွဲလောက်ဟိုသုံးသိန်းခွဲလောက်ကြိုက်တယ်ရောကျေးဇူးပူမရဘူးလားငါကြီးကမရလို့အလားစီမလည်းငါကြီးတိဝင်50ထွက်တယ်လို့ငါကြီးအောင်မရဘူးလားโอเคအခုတော့မဟုတ်ဘူးလက်ပတ်လေးကြည့်ပြီးတော့နောက်ထပ်လာအောင်လက်ပတ်ကြည့်ပါကြောင်ညီမဘယ်ဟာလဲလက်ပတ်လေးကြည့်ပါဦးဘယ်ဟာလဲအနေနဲ့လေးလဲနေတယ်ဒီခါအားလေးနဲ့တော့လည်းဟုတ်ပါဘူးဒါပေတဲ့လေးကြည့်ပါဦးလက်စလက်စလက်စဒီမှာလေးစတယ်ခရီးပလာလဲနီနီပြောငါကွေရငါชอบก็ย่อเลยโยเย่เฮ้ยบลาเลยนี่นี่แหละนี่นี่อ่าเว้ยเลยงาญโอเคเว้ยลุเว้ยลุฉันตลอดๆเลยเว้ยลุผมมาเล่นเสียตาเลยบลาเลยเตียนเนี่ยเตียนเนี่ยนี่นี่เปล่ากวยนี่นี่เว้ยเลยเว้ยอ่ะခလေးဘလားလဲ1500မှာလိုက်တာကို1500 1500ဟုတ်အဲ့ဒါ140ရယ်ရှိတယ်ဗျာ1500ရတယ်ဗျာနင်းနီးပြောပါဗျာနင်းနီးလာရင်ဒီ600လောက်မှာပြီးရပါ500 500အကိုဝေးပါမရဘူး500အကိုမရ500အကိုဝေးပါကက်ကက်လေးပေးတာဟောဟုတ်ကဲ့500ဝေးဝေးတော့ကြိုက်တယ်ဗျာနော်6ကပြောင်းပါပေါက်တက်6ကရှင်ရှင်လေးရှိတယ်ကောက်တက်နဲ့စင်သားလို့တယ်ပရင်ပြောင်းပြောင်းပါလေ6ကလှတယ်တဝဲတဝဲမရနော်လုံးဝလုံးဝလာတယ်ဘာရအောင်ကောင်းသွားကြိုက်တယ်မရလို့ပါဘာဝိုင်းပေးကြီးပေးရချိုးလေးဘာလဲဝိုင်းပေးโอเคဘာရတော့ကြိုက်တယ်ဗျာနော်ကြောင်းနေပါမယ်တိုးသေးလေးဒီဝင်ကြည့်ပါအဲ့တော့900ဟုတ်ပါတယ်ဘာလဲဘလားလဲဒီမမလားဘာမလဲပြန်ပြီးရင်ညာပြီးဟိုင်းဘာလဲဘလားလဲလာလေလာစီရီယားကမလားစီရီယားမလားတော့80ကို60โอ้มาเลยจะไปยังนี่เลยเจซุเว้ยแหงอ่ะเว้ยดีเลยจิ๊บแหงเว้ยตะเลี่ย6ตังค์ซื้อว่ะเลยโหยบงอกะเลยมาให้กินดิวะตะคู่2ตังค์แล้วจ้ะ6ตาเลยไม่ซูนะโหยบงอกะไอ้นี่เนี่ยไม่ได้กินเลยวะเลยเจซุเลยเจซุว่ะขนาดนี้ป่ะขนาดนี้ป่ะเลยเจซุว่ะไปเลยย่อเลยเจซุว่ะไอ้ชายว่ะตะบอดตะบอดเว้ยตะบลาเลยไอ้ฟ้าเว้ยไอ้ตะคู่5เลยแล้วซื้อไปเลยตามไปไอ้เชี่ยตามไปเนี่ยตะเต็งเอาตามไปเชื่อซะแล้วไม่กินน่ะโหเชื่อซะโคตรพ่อพูดเลยอ่ะไปไปได้มั้ยล่ะโอเคไปไอ้มันมาช้าเลยโหลยาโอ้ป้ามาเลยโอเคตองดาอ่าไม่เอาโหนี่น่ะตองดาโอ้ยเชื่อซะเดี๋ยวมาเดี๋ยวจะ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 เดี๋ยวခလေးကျေးဇူးပြအခြေပါကြည့်ပေးမယ်ညီမရေဟုတ်တယ်ညီမကကြည်စာချတဲ့ဟာရေဟုတ်ပြီပြန်ပေးလိုက်တော့ခလေးကျေးဇူးပါခလေးချိုးတော့တယ်ဗျကျေးဇူးပါအာလက်မဆွတာဟုတ်ပါလက်နှစ်ချောင်းဆက်ရအောင်အေးပြန်ပေးတည်ရတော့ကျေးဇူးဟုတ်ပါဘူးဆက်ပါပြီးလေးကြည့်ပေးပါခလေးဘယ်လောက်လဲ600 600 600ချေစခွန်ဝါကတ်တယ်နော်ခွန်ဝါကတ်တော့ချေစခလေးကဘယ်လိုလဲခလေးဘယ်လောက်လဲကွာဟမ်ကွာနင်းနင်းပြောပါကွာရကျွန်တော်ဝေးတယ်ကွာရေဝေးတယ်ဝေးတယ်ဝေးတယ်ဒါမဲ့လာမဲ့ခလေးဘယ်လောက်လဲ6ကရှိုးတယ်ဘရောဟိုဟာလားအာမယုံမသိမပြောတဲ့နဲ့ရအောင်ဟိုတိုးရဲလို့ရအောင်ဆောဟုတ်တယ်ရှိုးတော့လေဈေးကတိတ်မကြိုက်တော့ဘူးပဲအခုပြောရင်အားနာတဲ့အဖြစ်ကုန်
လေးရာနဲ့85ရောက်မင်္ဂလာပါကိုကြောက်လေးရောင်းတဲ့ချီရာလေးရှင်းရင်ထုတ်ပြတော့ညီမနော်စီးထားတော့မှရှင်းပြပဲစီးထားတော့အများကြီးပဲရှင်းတဲ့ပြပဲနော်ဒါလေးကဘာလို့ဟာလဲဗျနပန်လေးကသွတ်ကလေးကဆွဲဒီရောဆွဲဒီရောပါဒါမလေးလားဘာလို့လဲ1500အကွေငါကွေရ1500တော်တော်ကြိုက်တာပဲနော်အချစ်တွေယူဆောင်ကြနေတဲ့တွေ့တယ်ဒီနေ့ပြောပါအကွေကကြောက်ကဒီကပါပါပါပပူလေးတွေလာမာတဲ့ကိုတွေကျွန်တော်ဝယ်ပေးပါမယ်နော်ကျွန်တော်ပပူလေးရဲ့ကျွန်တော်မနေ့ကတော့ဒီဇိုင်းကထွက်တယ်ဗျာမနေ့ကကျွန်တော်လုံးဝဖိုင်နဲ့ထွက်တယ်ပေါ့ဒါပေမဲ့ကျွန်တော်လိုအပ်တာလေးနည်းနည်းရှိလို့ပြန်ပြီးတော့ပဒိန်နဲ့ပြင်ခိုင်းထားတယ်ဗျာခုဒီနေ့တော့မဟုတ်မနေ့ခါတော့ရမယ်ရရင်ကျွန်တော်ပြပေးမယ်နော်အဲလုံးဝမြင်းမြင်းနုံနုံတန်ဖိုးထားပြီးမှကြောက်ကိုကောင်းကောင်းရာပိုင်းတုံးပြီးတော့ဝစ်ရှင်တဲ့ကိုရတော့ကိုကျွန်တော်တို့ကမိတ်ဆန်နဲ့ကျွန်တော်ကိုယ်တိုင်ဝင့်မှာပါနော်ချေစစ်လေးပါလို့ညီမဒါမယ်ဗျာအကုန်လာရအောင်အကုန်ကြည့်မယ်ဒါလေးတစ်ခုတည်းလားစုံလိုက်လားဟိုးလက်စွပ်လေးလည်းပါလားကြည့်မယ်ဗျာဒါလေးနဲ့လားခွဲဝယ်လို့ရလားပေးတာဘယ်လောက်လဲ20ရောက်ရမလား20ရောက်ဝေးမှာပေးတာမို့လို့1 2ကြိုက်တယ်1 2ပေးဆရာလေးပါလေဒီကမစမ်းမင်းလေးအပ်ပေးလိုက်ကနော်ဟောအကိုအပ်ပေးရလားဟောဟုတ်ပြီဗျကျေးဇူးပါကိုဒါလေးကပဲစိမ့်လေးပါကိုနော်1 2တော့မှဲ့လေးတွေပါတယ်ဒီမှာတစ်ခုကအနာလေးပါတယ်ဟုတ်ကဲ့ပါကြောက်ကဒီမှာလှလို့လေနော်ကာလာပဲကာလာပဲစိမ့်ရောကိုဒီမှာအကြီးက3ပွင့်ဒီမှာ2ပွင့်4ပွင့်အသေးလေးလည်းပါသေးရနော်12သိန်းအားလုံးပေါင်း12သိန်းအဆိုဒါလေးဘလားလဲရေချားတယ်ဒီနေ့ပြောပါကိုစိတ်ကြီးပိုင်းကြိုက်တယ်ဟောတရားကက်ကက်ပေးထားရနော်ကျေးဇူးပါရေလေးချားသွားလို့ဝင်ခဏလေးတော့ကိုအကုန်ကြည့်ပဲဒါလေးကျေးဇူးပါဒါလေးကျေးဇူးပါမင်းအားလေးရောအားနာလို့လေနော်ဒါလေးကအဝါရည်လေးကျေးဇူးပါဒါလေးကျေးဇူးပါဒါလေးတွေကကျေးဇူးဗျာကာလာလေးမကိုက်တော့ဒါလေးတွေကနော်ခွာလေးပါလားနဲ့မားနိုင်တဲ့အခြေတွေစတိတ်ပြီးရှောင်းကျင်းတယ်ပါနော်ဒါလေးကြိုက်တယ်ဒါလေးကြိုက်တယ်ဒါလေးဘုရားလဲဗျာဒါလေးဘုရားလဲဒီကဘလာလဲကို3500လောက်မေးပါမေးမှ3500လာ1000ပတ်ချာလေးလောက်ကြိုက်တာ1000ပတ်ချာလေးလောက်ကြိုက်အရေးသားလေးကောင်းနေကိုပဲကနည်းနည်းသေးလို့ကိုကျွန်တော်ပဲကစေကလက်ကြော်ကြော်ရကြတယ်ဒီကောင်ဟွာလာပဲရှိမှာချစ်ကလက်နည်းနည်းတော့ပဲရှိမှာတထောင်ပတ်ချာလေးကြိုက်တယ်ဟောဖွင့်ပေးရမလားအတာရန်ရေညီတယ်ဗျအရေညီတယ်နော်လှတယ်ဖိုက်တယ်ကြောက်သားရှယ်ပဲဗျစိမ့်ဝါရေစိမ့်ဝါရေနော်အေးဖိုက်တယ်ဒီမှာကျောတထောင်ပတ်ချာလေးကိုမစည်းဘူးတယ်ဗျနော်ဟုတ်ကဲ့ငါကလေးဈေးတွေကတော့မြင်နေတိုင်းပဲနော်ကြောက်ကတော့တန်ဖိုးရှိပါတယ်သူဈေးသူဟာတော့ဝယ်ရပါလေနော်ချနာလေးဒီနားမှာတိတ်တိတ်လေးပါတယ်အရေးသားကြိုက်လို့ပါဒီကြောက်ကအရေးညီတာပေါ့နော်ဘလာမဖြစ်ပါလေငါကွယ်တထောင်မပေးနဲ့တထောင်ပေါ်ရင်ကြွပေးရလားကြောက်တာကြောက်စီမိုက်ပါလေနော်တထောင်နီးနီးကြိုက်တာကွယ်တထောင်အောက်ကိုမရနီးနီးကက်ကက်ကိုမရဟုတ်လား900နဲ့ကိုတိုင်းတော့မြဒီကိုစီကစီဝေးကကိုယ်မက်မိလားနော်ဒီကိုစီကကျွန်တော်ညာခုံကြီးလဲစီဝေးအခုံရောတဲ့ပါလားဟုတ်လားဟုတ်ကဲ့ပါဘယ်လိုလဲဆိုတော့ဟိုလာလို့လားပြန်လိုက်ရဟုတ်လားပြန်မလိုက်ရဒီဝေးမရှိအောင်ဒီလေးပဲလေဒီနေကလေးကြည့်ရအောင်ဒါလေးကဘူဒီလေးကဘလားလဲ150မှာလိုက်တာကျင်းကျူးတဲ့150မှာလားနင်းနင်းပြောနင်းနင်း100လဲဝေးလေးရောကွေဝေးတယ်လို့ကြောက်လေးလာရနော်ချိန်မွားမြန်အတော့နဲ့အညုတ်ဆန်လေးတွေပါနော်ပြင်ခါကျွန်တော်တို့140တတတိုင်းလာမလို့အကြောက်လေးကို AKKE ကြောက်လေးဆိုရင်ဒီလိုမျိုးအတားနဲ့ဒီထက်မြင့်ပါနော်
အမြုပ်ဆန်လေးနဲ့လှပါဝဘူးရုပ်လေးလှပါဒီကောင်လေးကပေးသေးရှိလို့လားကညီဟုတ်လား40အောင်မရဘူးနော်ခါလေးကို40ပေးထားရတယ်မိုက်တယ်ဟုတ်ကဲ့ပြန်ပေးလိုက်ရတယ်ဒါလေးလေး40တော့မမိဘူးဗျာနော်တက်ခဏလေးနဲ့ထည့်ပေးပါဒီလက်ပဲလေးကြည့်ပါရှင်းနေကလေးဆွဲပေးတယ်လို့နေပြီးပေးပါခါလေး12သိန်းနဲ့စီးပါတယ်12သိန်းပေးပေးစေဒီလေးပဲလေးဒါလေးကြည့်မယ်ဒါလေးကြည့်မယ်ဒါလေးလားဟုတ်ပါရင်းနေကလေးကိုပေးပါဆွဲနေလေးနဲ့ဘာလို့ဘောမမလဲ။ဘာလို့ဆွဲသေးနေလဲလဲဆို။ဒါလေးလား။ဟုတ်။ဘောမမ။အဲ့ဒီကောင်ဆွဲသေးနေလဲလဲဆို။ဖိတ်ကုန်ပြီနော်။ပေါ်လီလေးလာရဘလားလဲ။အဲ့လေ3000လောက်မပြီးဘူးမကြ။3000လောက်။ပေါ်လီရကြတော့နော်။လာရတာနော်။ဒါလုံးဝဘော်ဒီမြုပ်ဆန်ရှင်း။ခြေထဲမှာထည့်လိုက်ရင်ပျောက်သွားမယ့်အရည်မျိုးနော်ဘော်ဒီမျိုး။အသားတန်းကတော့လာရနော်။နီနီပြောပါကွာ။နီနီပြောပါ။ကျွန်တော်ဘော်လီရကျတော့လေတကယ်ကိုကျွန်တော်ဈေးကိမ်းမှဝယ်လို့ရတာကျွန်တော်ကျော်ပမာလိုက်ဆိုတော့လေနော်ဘော်လီရကျတော့ဘော်လီရတော့တော့10ဘိုင်း10ကြီးဘိုင်းလောက်ဆိုရင်တော့ကောင်းကောင်းဝယ်ကြတာပေါ့ခြာဘိုင်းနေထောင်ဘိုင်းနေရောက်သွားရင်တော့ဘော်လီရကျတော့လူကြိုက်နေပါရင်ကျွန်တော်ညီမလူမျိုးတော့ကကျေးဇူးခါလေးရွှန်ရော့သွားရင်နော်ကောင်းလေးပါတယ်ကောင်းပါပါတယ်ကျေးဇူးပါကြည့်မယ်ကွကြည့်မယ်ဟုတ်တယ်ဟုတ်တယ်ဝေးဟုတ်တယ်ကျေးဇူးပါခါလေးကရိတ်သွားတယ်ဗျာနော်ကျေးဇူးပါကြည့်မယ်ကိုကြည့်ပေးမယ်ကျေးဇူးပါကြည့်မယ်ဗျာဂျိုးကုန်းလေးလာမယ်နော်ဂျိုးကုန်းတစ်ခုချင်းကြည့်အောင်ဗျာနော်အကိုလေးခါလေးကတကောင်းနဲ့လားဟုတ်တကောင်းနဲ့ဟုတ်တယ်ဘလားလဲ4000ပါလေ4000နင်းနီးပြောကိုဈေးရင်ဈေးဝါရည်အတက်ပဲကိုဈေးဝါရည်အတက်စိမ့်ဝါရဲ့တဲ့အနာလေးပါတယ်နော်ကျေးဇူးဒါလေးဘယ်လိုလဲဗျာဒီလေးရမယ်ကိုကြီးဘလားလဲကိုကိုလေးအကောင့်5000ကိုအားတော့တာဝါရည်နော်ဟိုကဇွားဈေးဝါရည်အားတော့ခေါ်ရင်နော်ဈေးတွေဝေးတယ်ဗျာတာဘလို့ ਆ လေးလဲဘလားလဲကို7000ဟာကျွန်တော်အိမ်ကဒီလိုမျိုးတပိတ်တာလုံးရတန်ဖိုးကြီးပြီဗောတကယ်တကယ်တပိတ်တာလောက်ရှိအရေးအတားကောင်းတာကိုအတားကောင်းတာပန်းလေးပဲပန်းလေးကိုထုတ်ထားတာဆိုတော့ပန်းအရေးကမှုတ်သွားတာအတားကောင်းတော့ရေကမှုတ်သွားတာနော်ရေကအပြည့်ဆိုရင်တော့ရှယ်ပဲရေပြည့်ဆိုရင်တော့နော်ဒီချိန်မမြင်တော့ဒီတမ်းမှာနည်းနည်းအဆန်လေးတော့ပါလေနော်ရေမှုတ်တာလေ၆ကလှရယ်နော်တကယ်ရှိတယ်တပိတ်တာလောက်ရှိတယ်8000ခေါ်တယ်ကွနော်ဈေးကတော့မကဲ၆တော့တော့ကြိုက်တယ်ကွဆွဲဒီမှာလာပါတော့လက်ဆွတ်ကြရင်တော့ဒီလိုဝက်လည်းမရဒီလိုဝက်လည်းမရပါတော့လေနှစ်ချောင်းဘူးဝယ်ပါပဲကျွန်တော်လက်ကကြောချီးတေးနေတယ်ကျေးဇူးတိန်း7000တိန်း7000လေးချိုက်တယ်ဗျာအတင်းရောက်လည်းမစည်းဘူးအတော့တိန်းပဲပေးတယ်ဟာအခုကြည့်ပါလေခဏကြည့်လိုက်ဘူးကြည့်လည်းညှိုးထုတ်ပြလိုက်တော့တို့ကအေးဟုတ်ကဲ့ဟုတ်ကဲ့ကိုမနေ့ဖက်ပါရရမလားဖရလာဘူးလားကျွန်တော်မဟုတ်လေပြီးမှအာယုံခံနေရလေရပါရဲ့ကိုယ်ကတော့ဝယ်ရကြောင်းနေရှင်းပါတော့ဟုတ်ပါတယ်ကိုရတော့ဘူးတန်အောင်မှာလောလိုက်ရကျွန်တော်ဝယ်လူကလည်းတန်အောင်ဝယ်ရတာလေကိုရကျွန်တော်တို့ကဝယ်တဲ့နေရာမှာတန်အောင်ပြန်ရောင်းတဲ့ချိန်မှာမြက်တာလေကိုကဝယ်လို့တော့ကောင်းတာကိုရရောင်းလို့ရောင်းရင်ခက်တယ်ကြောက်ပါလေကျွန်တော်ကြောက်တယ်ကအကိုတို့လည်းမကောင်းတော့မျက်နှာငယ်လို့ပါအဲ့ဒီချစ်တဲ့မိထိုင်တော့မကဘူး